ဒီနေ့မှာတော့ဖခင်ရဲ့နောက်ဆုံးမွေတစ်ခုဖြစ်တဲ့ရုပ်ရှင်ရုံကြီးကိုမယောင်ရက်ပဲဆက်လက်ဖွင့်လှစ်ခဲ့ပြီးမယ်ကြီးမဲ့သူမရှိတဲ့ပြင်တရွာလုံးရဲ့ပေါ်မှာလည်းအကျွေးတွေတင်နေခဲ့ရတဲ့ကောင်းလေးတယောက်ပါနောက်ဆုံးအနေနဲ့ရုပ်ရှင်ဇာကားကြီးကိုအရေးစုံပြီးပြသဖို့ပြင်ဆင်ခဲ့ပေမယ့်ရုပ်ရှင်ဇာကားကြီးကိုပထမဆုံးမပြသခင်တရက်အလိုမှာပဲအဘိုးကြီးတယောက်ကရုပ်ရှင်ယုံထဲမှာစုံပါသွားခဲ့ချိန်မှာတော့ကောင်းလေးရဲ့ကံကြမ္မာကရုပ်ရှင်ယုံကြီးနဲ့အလောင်းတလောင်းရဲ့ဈာမှာဘာတွေဘလို့ဆက်ဖြစ်သွားမလဲဆိုတာကိုစိတ်ဝင်စားပွဲမယုံကြည်နိုင်တဲ့လှဲ့ကွက်တွေနဲ့ရိုက်ကူးတင်ဆက်ထားတဲ့ဇာကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recapout Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယဇာကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာဇာကားစုံကိုတင်ဆက်ပေးသွားမယ် Recapout IND Channel တို့မှာဇာကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာလန်လေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ညတညရဲ့တိုးကြီးမြေမဲတွေကလှိုင်ကူကြီးတစ်ခုအတွင်းမှာတော့လူတယောက်နဲ့ဆွာမီကြီးနှူးဟာရန်နာတိုက်ကိုတူးဖောက်နေခဲ့ရင်ရွှေအိုးတလုံးကိုရရှိသွားခဲ့ပါတယ်။မင်းအဲ့ရန်နာတွေကိုမတန့်စင်ပဲယူမိတယ်ဆိုရင်အဲ့ဒီအပြည့်အတွက်မင်းရဲ့မျိုးဆက်တွေအကုန်လုံးကိုလိုက်ပြီးတော့ခြောက်လန့်နေလိမ့်မယ်လို့ဆွာမီကြီးကပြောလိုက်ပြီးတန့်စင်အောင်အစီရင်ကိုပြုလုပ်နေခဲ့ချိန်လောဘစိတ်တွေမှုန်ထူနေခဲ့တဲ့လူကြီးကဆွာမီကြီးကိုအရှင်းမထားပဲတတ်ပစ်လိုက်ကရန်နာတွေကိုအပိုင်သိမ်းလိုက်ပါတော့တယ်။အချိန်ကာလတွေကျော်လွန်ပြီးတဲ့နောက်မှာတော့ဖခင်ရဲ့မွေးဖြစ်ပြီးချစ်ရှုသူမရှိတဲ့ရုပ်ရှင်ယုံကိုမယောင်ရက်ပဲဆက်လက်တည်ရှိနေဖို့အတွက်ဒီရွာလုံးပေါ်အကျွေးတင်နေခဲ့တဲ့ဘာလူဆိုတဲ့ကောင်လေးဟာဂျန်ရမရတဲ့အဆုံး 80+ ကားတွေကိုပဲပြသနေခဲ့ပါတော့တယ်။ဘာလူကတော့ဒီရွာလုံးရဲ့အကျွေးတွေကိုပြီးနေခဲ့တဲ့အပြင်ဦးလေးဖြစ်သူခြံနာနဲ့လည်းမတည့်တဲ့သူတယောက်လည်းဖြစ်ပါတယ်။ဘာလူရဲ့ 80+ ကားတွေကိုချစ်ရှုအားပေးတဲ့သူတွေထဲမှာမာဒီဆိုတဲ့အဖိုးတူကလည်းပါဝင်နေခဲ့ပြီးသူဟာရွာထဲမှာဆွေမျိုးမရှိအရက်ဆွဲနေတဲ့သူတယောက်လည်းဖြစ်ပါတယ်။ဒီရမှာတော့ဘာလူက 80+ ကားတွေကိုပြသနေခဲ့တယ်။မီတာမဆောင်လို့ရက်စဲဝန်ထမ်းကမီလာရောက်ဖြတ်ခြင်းကိုခံလိုက်ရတာကြောင့်ရုပ်ရှင်ရုံကလူတွေကအပြင်ကိုထွက်လာခဲ့ပြီးပြဿနာတွေရှာနေခဲ့ပေမဲ့ရက်စဲဝန်ထမ်းကမီတာဆောင်ပေးရင်မီးပြန်ပေးမယ်လို့ဘာလူကိုပြောဆိုကဖြူစကိုယူဆောင်သွားခဲ့ပါတယ်။ရွာမှာဩဇာရှိတဲ့ဦးလေးချန်နာစီကိုငွေတိုးချေတဲ့ကိုငွေတိုးကရောက်လာပြီးနှစ်ယောက်သားစကားတွေပြောဆိုနေခဲ့။ရွာကလူတွေကိုပတ်စံချေးတာအဆင်ပြေလားလို့ချန်နာကမီးမြန်ခဲ့တဲ့အခါရုပ်ရှင်အောင်ပန်းရှင်ဘာလူကိုငွေတိုးချေးပေးလိုက်သေးတယ်လို့ကိုငွေတိုးကပြောဆိုခဲ့ပါတယ်။မင်းသူ့ကိုငွေပချေးခင်နှစ်ခါစဉ်းစားရမှာ။သူကငါညီရဲ့သားလေး။ဒီရွာမှာရှိတဲ့ရွာသားတွေငါတို့တားနေတဲ့ဈာကနေသူ့ကိုငွေချေးပေးကြတာ။ဘယ်တော့မှလည်းပြန်မဆက်ဘူး။လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်ကတည်းကခြေထားတဲ့လူတွေတောင်အခုထိအတိုးရောရင်ရောသူ့စီကတပြားမှမရသေးဘူးလို့ခြံနာကပြောဆိုခဲ့တဲ့အခါကိုငွေတိုးကြီးကလည်းစိတ်ပြတ်သွားခဲ့ပါတယ်။ငါနီကငါစကားကိုနားမထောင်ပဲရုပ်ရှင်ရုံကိုစောက်ခဲ့တာပြီးတော့ကားတိုက်ပြီးတော့တိတ်ဆုံးသွားခဲ့တယ်အခုဘာလူလဲသူ့ဖေလိုမျိုးဖြစ်လာတော့မှလို့ချန်နာကဘာလူတို့ရဲ့မကောင်းကြောင်းတွေကြီးပြောဆိုနေခဲ့တာမို့ဂုံငွေတိုးကြီးလည်းဆက်ပြီးတော့နားမထောင်တော့ပဲချန်နာကိုနှုတ်ဆက်ကစိတ်ပြတ်စွာနဲ့ပြန်သွားခဲ့ပါတော့တယ်ညာဘက်ကိုရောက်တဲ့အခါဘာလူတယောက်တငယ်ချင်းဖြစ်သူစရီနူးနဲ့နှစ်ယောက်တည်းထိုင်နေခင်ဘလို့ပဲဖြစ်ဖြစ်ပါရုပ်ရှင်ရုံကိုလူပြစ်အောင်ငါတို့လုပ်ရမယ်လို့ဘာလူကပြောဆိုနေခဲ့တာကြောင့်ဒေါ်စမ်းမမင်းရဲ့ရုပ်ရှင်ရုံအကြောင်းပဲပြောနေခဲ့တာအဲ့ဒီရုပ်ရှင်အောင်ကြောင့်ပဲတရွာလုံးကမင်းရဲ့အကျွေးရှင်တွေဖြစ်နေပြီအဲ့ဒါကြောင့်ဒီရုပ်ရှင်အောင်ကိုရောက်ပြီးစီးပွားရေးတစ်ခုကိုလှုပ်ကြမယ်လို့စရီနူးကပြောဆိုခဲ့ပါတယ်ငါတို့ငငယ်တုန်းကစကားအစ်ထွက်တိုင်းလူတွေကလာကြည့်ခဲ့ကြတာအဲ့တုန်းကဆိုပွဲတော်ကြီးတစ်ခုလိုပဲငါကရုပ်ရှင်အောင်မှာအနီးများခဲ့တာဒီရွာတွေမကဘူးတခြားရွာကပါလာကြည့်ခဲ့ကြတာမင်းကြည်ထားလိုက်ပါငါရုပ်ရှင်စကားအစ်ကြီးကိုရအောင်တင်ပြမယ်လို့ဘာလူကစရီနူးကိုပြောဆိုနေခဲ့ပါတယ်ဘာလူတယောက်အင်ကိုပြန်ရောက်တဲ့အခါမိခင်ခူးကျွေးတဲ့ထမင်းကိုစားနေခဲ့ရင်ဘသူမှမင်းကိုပတ်စံပြေးကျင်ကြတာမဟုတ်ဘူးအခုအချိန်ဒီရုံကိုဘာဆက်လုပ်မှလဲလို့မိခင်ဖြစ်သူကပြောလိုက်မင်းရဲ့ဦးလေးချန်နာကအင်ကိုလာပြီးတော့ဒိုးတောင်းဖို့သူ့ရဲ့လူတွေကိုလွှတ်လိုက်တယ်လို့ပြောဆိုခဲ့တာမို့ဘာလူတယောက်စားလက်စထမင်းကိုစားမစားတော့ပဲဦးလေးချန်နာစီကိုထွက်သွားခဲ့ပါတော့တယ်ဘာလူတယောက်ချန်နာစီကိုရောက်တဲ့အခါချန်နာကထမင်းစားနေခဲ့ပါတယ်အကျွေးတောင်းဖို့အင်ကိုခမည်းရဲ့လူတွေကိုမလွှတ်ပါနဲ့ရုပ်ရှင်ရုံကိုပဲလာခဲ့ဖို့ကျွန်တော်မှားထားပြီးသားပဲလေဟိုတုန်းကပြချိခဲ့တဲ့ပတ်စံကိုကျွန်တော်ကအခုထိအတိုးပေးနေရတယ်ချင်းငွေကစာရွက်စာတန်းလည်းမရှိဘူးနောက်တခါအင်ကိုအချွေးလာတောင်းနေဆိုရင်ဦးလေးကိုမလေးစားတော့ဘူးလို့ဘာလူကပြောဆိုပြီးထွက်သွားခဲ့ပါတယ်ချန်နာကတော့ဘာလူပြောသမျှကိုဘာမှခွန်းတုံမပြန်ပဲငြိမ်သက်နေခင်ဘာလူထွက်သွားတာကိုကြည့်ပြီးနှွားတွေကဂျိုးကိုထုတ်သုံးပြီဆိုရင်သူတို့ကိုမတက်ရဘူးအဲ့ဂျိုးတွေကိုချိုးပြစ်ရတယ်ကြည်ကြတာပေါ့သူဘလောက်ထိဂျိုးကြွနိုင်မလဲဆိုတာလို့ပြောဆိုလိုက်ချန်နာတရားချင်းဝါနေခဲ့ပါတယ်မနက်ခင်းတကူမှာတော့ဘာလူတို့လည်းတပိတ်ရီတောင်းနေခဲ့တယ်။ငယ်ငယ်ချင်းဖြစ်သူဂီရီကြီးကရောက်လာကဘာလူကိုခေါ်ထုတ်သွားခဲ့ပါတယ်။
နှစ်ယောက်သားလန်တနီးယားမှာရင်းရင်းနှီးနှီးနဲ့စကားရီပြောနေခဲ့ဂီရီဂျီကသူ့ရဲ့မင်္ဂလာဆောင်ဖိတ်စာကိုပေးပြီးဘာလူကိုနှုတ်ဆက်ကထွက်သွားခဲ့ပါညာဘက် 80+ စကားရီပြတ်တနေခဲ့ချိန်မှာတော့အပြင်ဘက်မှာဘာလူနဲ့ဆရီနူးတို့ကအရက်တွေထိုင်တောက်နေခဲ့ပါခနာကြမှာတော့စကားကပြီးစီးသွားခဲ့ပြီမို့လူတွေကလည်းပြန်သွားခဲ့ပြီမယ်အဖိုးမာဒီကတော့မပြန်သေးပဲဘာလူတို့နဲ့အရက်ထိုင်တောက်နေခဲ့ပါအဲ့ချိန်ဂီရီဂျီကဖုန်းဆက်ကဘာလူကိုခေါ်လိုက်တာမို့ဘာလူကလည်းငါဟဲ့ယောက်ျားဆိုပြီးထွက်သွားခဲ့ပါဘာလူတယောက်ဂီရီဂျီနဲ့နှစ်ယောက်သားတွေ့တဲ့အခါငါကိုဘာလူခေါ်ရတာလဲလို့ဘာလူကမေးလိုက်တော့အိမ်မှာဘသူမှမရှိဘူးမနဲ့ပြန်ဆိုရင်ငါကမင်္ဂလာဆောင်ရတော့မှာအဲ့ဒါကြောင့်နင်းနဲ့တွေ့ချင်လို့ဖုံးဆက်လိုက်ရတာပါလို့ဂီရီဂျီကပြောလိုက်ငါအပေါ်မှာအရင်တုန်းကလို့ခံစားချက်မျိုးရှိသေးလားလို့မီးမြန်းခဲ့တဲ့အခါတချိန်ကချစ်သူတွေဖြစ်ခဲ့တဲ့ဘာလူကတော့ဒါရလေးပဲအလိုက်တင်နေပေးခဲ့တာမို့နေရာစလုံးရဲ့ချစ်တွေကလည်းညတာကိုအပီးခဲ့ဖို့ဟန်ပြင်းနေခဲ့စင်ပါပဲဂီရီဂျီရဲ့မိဘတွေကပြန်လည်ရောက်ရှိလာခဲ့တာမို့ဘာလူတယောက်နောက်ဖေးပေါက်ကနေထွက်ပြေးဖို့လို့ပဆန်တပေါင်းကိုလည်းဂီရီဂျီစီကနေလမ်းကြုံချေးယူသွားခဲ့ပါနက်ခင်းကိုရောက်တဲ့အခါဘာလူတယောက်ဖွဲတော်ကနီလာပြီမို့ဘာသာရေးစကားကိုပြဖို့အတွက်စတင်ပြင်ဆင်ခဲ့ကဘူစတာကတ်တဲ့သူကိုလည်းလိုအပ်တာတွေကိုညွှန်ကြားနေခဲ့ပါရွာထဲမှာလည်းဘာသာရေးစကားပြမယ့်အကြောင်းကြီးညာမောင်းခံနေခဲ့ပါတော့တယ်အဲ့ဒါကိုချန်နာရဲ့တပည့်တွေဖြစ်တဲ့ရာဂျူတို့ကသိရှိသွားခဲ့ပြီချန်နာကိုပြောပြခဲ့တဲ့အခါချန်နာတယောက်ချက်ချင်းပဲလူတယောက်စီကိုဖုံးဆက်လိုက်ပါတော့တယ်ညာဘက်ကိုရောက်တဲ့အခါ 80+ စကားကိုကြီးမဲ့သူတွေကလည်းဘာသာရေးစကားမပြဖြစ်ခဲ့ရင် 80+ စကားကိုကြည့်ဖို့စောင့်ဆိုင်းနေခဲ့ကြပါဘာလူနဲ့ဆရီနူတို့ကတော့ဘာသာရေးစကားကိုလာကြည့်မဲ့လူတွေကိုမျှော်နေတုံးပါပဲလူတွေကတပွဲပွဲနဲ့ရောက်ရှိလာခဲ့တာမို့ဘာလူနဲ့ဆရီနူတို့လည်းသူတို့ရဲ့တာဝန်ကိုယူနေခဲ့ရပါအဲ့ချိန်ရာဂျူတို့ကရောက်ရှိလာခဲ့ပြီးရုပ်ရှင်စကားထည့်ထားတဲ့တစ်တာကိုဖွင့်ပြီးပြသမယ်စကားကိုလဲလိုက်ရင်ပြန်ထွက်သွားခဲ့ကြပါဒါကိုမသိပဲဘာလူနဲ့ဆရီနူတို့ကဘာသာရေးစကားဖြစ်ပြသခဲ့ပေမဲ့လေ 80+ စကားတွေဖြစ်နေခဲ့တာကြောင့်ရုပ်ရှင်ုံတွေကလူတွေကအကုန်လုံးကထွက်သွားခဲ့ကြပါတော့တယ်။ဘာလူတို့လဲစကားမှားပြလိုက်ပြီဆိုတာကိုသဘောပေါက်သွားခဲ့ကလူတွေမမိအောင်ထွက်ပြေးသွားခဲ့ကြပါတယ်။ 80+ စကားကိုကြည့်ဖို့စောင့်နေတဲ့သူတွေကတော့အချိုက်တွေ့ပြီးရုပ်ရှင်ုံတွေကိုအပြေးလေးပဲဝင်ရောက်သွားခဲ့ကြပါတယ်။မနက်ခင်းကိုရောက်တဲ့အခါစကားမှားပြတဲ့ကိစ္စနဲ့ပတ်သက်ပြီးရွာလူကြီးပါဝင်ချန်နာလေးရှိနေခဲ့ကဘာလူတို့ကိုခေါ်ကစုနေခဲ့ကြပါတယ်။ကျွာသားတွေကတော့အမြင်မသိတဲ့စကားတွေကိုမပြတာဘူးတောင်းဆိုခဲ့တယ်ပြင်ရုပ်ရှင်ရုံကိုလည်းပိတ်ပစ်လိုက်ဖို့တောင်းဆိုနေခဲ့တာမို့ဘာလူနဲ့ပြဿနာတွေတက်နေခဲ့ကြပါအားလုံးရက်ချပါသူ့ကိုအချိန်တစ်ပတ်ပေးလိုက်ပါလို့ခြံနာကပြောလိုက်တာမို့အကုန်လုံးကလည်းလက်ခံခဲ့ကြပါညာဘက်အိမ်ကိုဒေါသနဲ့ပြန်ရောက်လာခဲ့တဲ့ဘာလူရဲ့နားကိုပြီးခင်ဖြစ်သူကသွားပြီးမင်းဒီပုံစံတိုင်းဆက်မနေပါနဲ့မိမယူဖို့စဉ်းစားပါလို့ပြောဆိုလိုက်ချိန်မှာတော့ကျွန်တော်တို့လူမျိုးကိုဘသူကယူမလဲလို့ဘာလူကပြောဆိုခဲ့တဲ့အခါအမေစီစဉ်ပြီးသားပါမင်းလက်ခံရင်မနဲ့ပြန်သူတို့သမီးရဲ့အိမ်ကိုသွားကြမယ်လို့ပြီးခင်ဖြစ်သူကပြောလိုက်တော့ဘာလူကလည်းမငင်းသာတော့ပဲလက်ခံခဲ့ပါအဲ့နောက်ဘာလူတို့လည်းသူတို့သမီးရဲ့အိမ်ကိုရောက်ရှိသွားခဲ့တဲ့အခါသူတို့သမီးလေးရှာရှိကိုတွေးလိုက်ရတဲ့ဘာလူတယောက်ရှာရှိကိုကြည့်တဲ့ကြည့်တွေကိုမျက်လုံးမလွှဲနိုင်ပဲဖြစ်နေခဲ့ရတယ်လို့ရှာရှိကလည်းဘာလူကိုသဘောရီကြနေခဲ့ပါအဲ့ချိန်ရှာရှိရဲ့ဖခင်ကအစချပြီးရုပ်ရှင်ရုံကိုရောက်ပြီးဘယ်တော့လောက်စီးပွားရေးကိုစလုပ်ပါလေလို့မီးမြန်းခဲ့တဲ့အခါအသက်တပြားတန်မိုးထရတဲ့ရုပ်ရှင်ရုံဖြစ်တာကြောင့်ဗါလဲရုပ်ရှင်ရုံကိုရောင်းပြီးမှသူ့ကိုလက်ထက်ရမယ်ဆိုရင်သူ့ကိုမလိုချင်တော့ဘူးလို့ဘာလူကပြောဆိုပြီးထွက်သွားခဲ့ပါတော့တယ်။ဘာလူတယောက်စိတ်မကြည်ပဲလက်ဖက်ရည်တောက်ဖို့ရောက်ရှိလာခဲ့တဲ့အခါမသိရင်အောင်မြင်နေတဲ့လူတယောက်လိုမျိုးသူတို့သမီးကိုတွားကြည့်တယ်လို့ရာဂျူကပြောလိုက်ပြီးဘာလူကိုလှောင်ပြောင်နေခဲ့ကြပါလပီးကြွေးတော်မကြည့်ပဲရုပ်ရှင်စကားကြီးကိုပြအောင်မယ်လို့ပြောဆိုလိုက်ထမန်လောင်ပြောင်ခဲ့ကငါတို့မင်းကိုအကြံတစ်ခုပေးမယ်မင်းရဲ့ရုပ်ရှင်ရုံကိုပြည်စာရုံပြောင်းလိုက်ပါငါတို့ဈေးဥဖောက်ပေးမယ်လို့ရာဂျူကပြောဆိုပြီးရီပေါ်နေခဲ့ပါတော့တယ်ဘာလူလဲတီးမခံနိုင်တော့ပဲရာဂျူရဲ့အနားကိုရောက်လာကမင်းတို့စောင့်ကြည့်နေပါငါရုပ်ရှင်ရုံမှာစကားကြီးတကားကိုရအောင်ပြမယ်အဲ့လိုမှမဟုတ်ရင်မင်းတို့ပြောသလိုတီချာပေါက်ငါလုပ်မယ်လို့စိန်ခေါ်ကထွက်ခွာသွားခဲ့ပါရုပ်ရှင်ုံထဲမှာတော့ရာဂျူတို့ရဲ့စကားကြောင့်ခံပြင်းနေခဲ့ကငါရုပ်ရှင်စကားကြီးကိုရအောင်ပြမယ်ငါတို့အချိန်ကတပတ်ပဲရတယ်အဲ့ဒီတပတ်တွင်ဘာလာခရစ်နာရဲ့စကားကြီးကထွားမှာငါတို့ရုပ်ရှင်ုံမှာအဲ့ဒီစကားကိုရအောင်တင်မယ်အဲ့ဒီတော့ငါပါထုတ်လို့ရည်တည်ရှိတယ်သူကလည်းငါ့ကိုဈေးလျှော့ပေးမယ်လို့ပြောဆိုခဲ့တယ်အဲ့ဒီတော့ငါသိန်း6သိန်းလောက်တော့လိုမယ်ရုပ်ရှင်ုံကိုပြင်ပြင်မာနဲ့ဆိုရင်10သိန်းလောက်လိုအပ်မယ်လို့ဘာလူကပြောလိုက်တဲ့အခါအဲ့လောက်များတဲ့ပတ်စံတွေငါတို့ဗမာရှာမှာလေလို့ဆရီနူးကပြောဆိုနေခဲ့ပါဒီလိုနဲ့ပဲဘာလူနဲ့ဆရီနူတို့လည်းလူစုခွဲကဂျွာတဲ့ကလူတွေစီကနေပတ်စံတွေကိုလိုက်လံချင်းနေခဲ့ပြီမဲ့ပတ်စံက3000ငွေပဲရရှိခဲ့ပါဘာလူလည်းအကြံထုတ်လိုက်ကဦးလေးနိုင်သူစီကိုသွားပြီးပတ်စံချိလိုက်တဲ့အချိန်မှာတော့ငါမှတသိန်းတော့ရှိတယ်ဒါပေမဲ့မင်းရဲ့တော့စူဟာနာကသဘောတူမှရမယ်လို့နိုင်သူကပြောဆိုခဲ့ပါ
အဲ့ချိန်ဆူဗာနာကရောက်လာပြီးဘာလူတို့ကိုလက်ဖေးရည်နဲ့အိတ်ခံလိုက်တဲ့အခါသူတို့ကိုပတ်စံတသိန်းချင်းမဲ့ကြောင်ဆူဗာနာကိုပြောလိုက်တော့ဆူဗာနာကလည်းသဘောတူပေးခဲ့ပါတယ်။တကယ်တော့ဆူဗာနာကဦးလေးနိုင်သူထက်အသက်အရွယ်ငယ်ပြီးဘာလူကိုချိတ်ချစ်နေခဲ့တဲ့သူပဲဖြစ်ပါတယ်။ညာဘက်ကိုရောက်တော့ဘာလူနဲ့ဆရီနူတို့လည်းပတ်စံမပြေသေးတာမို့စိတ်ညစ်နေခဲ့ကြပါတယ်။မင်းဦးလေးကငါတို့ရဲ့အကြောင်းကိုတိတိကျကျနဲ့တပတ်ပဲအချိန်ပေးပြီးကြောင်းပေးပြီးဖန်တာလို့ဆရီနူးကပြောဆိုလိုက်ပါတယ်။ဘာပဲဖြစ်ဖြစ်ငါဦးလေးစီကိုငါသွားမယ်။မင်းအိမ်ကိုပြန်တော့လို့ဘာလူကပြောဆိုပြီးနှစ်ယောက်သားလမ်းခွဲခဲ့ကြပါတယ်။ဘာလူတယောက်ချန်နာတို့ရဲ့အိမ်ကိုရောက်ရှိသွားခဲ့တဲ့အခါချန်နာတယောက်ထွက်လာပြီးဘာကိစ္စလဲလို့ဘာလူကိုမေးမြန်းခဲ့ပါတယ်။ကျွန်တော်ပတ်စံစဲသိမ်းလို့ရဲအဲ့ဒါကိုချီးပေးပါလို့ဘာလူကပြောဆိုလိုက်တော့ချန်နာလည်းစဉ်းစားနေတုန်းမှပဲချန်နာရဲ့တပည့်ဖြစ်သူကဘာလူကိုချီးပြီးမင်းလို့ရဲစဲသိမ်းကိုပေးမယ်။ဒါပေမဲ့ရုပ်ရှင်ုံနဲ့ပတ်သက်တဲ့စာရွက်စာတမ်းတွေကိုအပေါင်ဖြစ်ပေးရမယ်လို့ပြောဆိုခဲ့တာမို့ဘာလူတယောက်တရားစဉ်းစားလိုက်ရင်သဘောတူခဲ့ပါတယ်။အနောက်ဖြန်မနက်ကိုစာရွက်စာတမ်းတွေနဲ့လာခဲ့ပါလို့ချန်နာကပြောလိုက်တော့ဘာလူလဲပြန်သွားခဲ့ပါတော့တယ်။တပည့်ဖြစ်သူကလည်းချန်နာကိုကြည့်လိုက်ပြီးဘာလို့သူ့ကိုပတ်စံချင်းပါလဲလို့မေးမြန်းခဲ့တဲ့အခါသူ့ဖေရှားတဲ့စီးစိမ်တွေကိုငါကအပိုင်ယူခဲ့တယ်။ဒါပေမဲ့အဲ့ဒီရုပ်ရှင်ုံကတော့ဘာလူရဲ့နာမည်ဖြစ်နေလို့ငါယူလို့မရခဲ့ဘူး။အခုသူကိုယ်တိုင်ကပဲငါ့ကိုပြီးတော့မှလို့ကောက်ချစ်တဲ့အချက်နဲ့ချန်နာကပြောပြနေကြပါ යි အဲနောက်ဘာလူတယောက်သူ့ရဲ့ရုပ်ရှင်ုံကိုပြင်ဆင်မှုတွေပြုလုပ်ပြီးဘာလာခရစ်နာရဲ့ရုပ်ရှင်ဇာတ်ကားကြီးကိုပြသမဲ့အကြောင်းလိုက်လံကြော်ညာခိုင်းခဲ့ပါတော့တယ်ဘာလူတယောက်ရုပ်ရှင်ုံပြင်ဆင်နေတာတွေကိုချီးရှုနေခဲ့ချိန်ဆရီနူးကရောက်လာပြီးငါတို့ရွာကိုစွာမီကြီးတယောက်ရောက်လာတယ်သူ့ရဲ့ဟော်ကိန်းတွေကမှန်တယ်လို့ပြောလို့ငါတို့နည်းနည်းပါးပါးမေးကြည့်ကြမလားလို့ပြောလိုက်ပေးမယ်ဘေးရင်တွေကိုဝါသနာမပါတဲ့ဘာလူကတော့လက်မခံခဲ့ပါဘူးညာဘက်ဘာလူတယောက်ဆိုင်ကယ်နဲ့ထွက်လာခဲ့ချိန်စွာမီကြီးထိုင်တဲ့နားကိုရောက်ရှိခဲ့တဲ့အခါဆိုင်ကယ်ကရပ်တန့်သွားခဲ့ပါတယ်။ဘာလူတယောက်စိတ်ပြက်လက်ပြက်ဖြစ်နေခဲ့ချိန်မှာပဲယုတ်ကြီးဆိုသလိုစွာမီကြီးကမင်းဘလောက်ပဲစူးစမ်းနေပါသေး။မင်းလို့သမ ्या အရာအလုံးကအရာထင်မှာမဟုတ်ဘူးလို့ပြောဆိုခဲ့ပါတယ်။ဒီလိုနဲ့ပဲဘာလူတယောက်ရုပ်ရှင်ရုံကိုရောက်တဲ့အခါနောက်ဆုံးတော့ငါတို့ရုပ်ရှင်ဇာတ်ကားကြီးကိုတင်နိုင်ခဲ့ပြီပေါ့လို့ဆရီနူးကပြောဆိုခဲ့ပါတယ်။ခဏကြာမှတော့ 80+ ဇာတ်ကားက PC သွားခဲ့ပြီမို့လူတွေကထွက်လာခဲ့ကြပါမနေ့ပြန်စကားကြီးတွေချူတင်လက်မှတ်တွေကိုပါအော်ဒါတင်သွားခဲ့ပါတယ်။သူတို့နှစ်ယောက်လည်းအဆင်ပြေလာစဖြစ်လာခဲ့တာကြောင့်ပီတီတွေဖြာနေခဲ့ကြပါပဲ။ဂျန်တဲ့သူတွေကလည်းထွက်လာပြီးအဖိုးမာဒီကဘာလို့ထွက်မလာသေးတာလဲလို့ဆရီနူးကပြောလိုက်။အထဲကိုဝင်းကြည့်လိုက်တဲ့အခါမာဒီတယောက်အသက်မဲ့နေခဲ့တာကိုတွေ့ရှိသွားခဲ့ပါတော့တယ်။မနေ့ပြန်ရုပ်ရှင်စကားကြီးပြသကန်နီးမှလူသိမှုဖြစ်သွားခဲ့တာကြောင့်ဘာလူတယောက်ရုပ်ရှင်ုံကပြန်မယွေးနိုင်ရင်ဆုံးမယ်ကြောင့်ရာဂျူတို့ကိုစင်ခေါ်ခဲ့တဲ့အကြောင်းစာသဖြင့်စဉ်းစားကဘာလူတယောက်အယူတစ်ပိုင်းနီးပါးဖြစ်သွားခဲ့ပါတော့တယ်။အဲဒီနောက်ဘာလူလဲအခန်းပြင်ကိုထွက်ကစိတ်ပြက်လက်ပြက်နဲ့ထိုင်နေစကားကအနှက်ပြန်ထွားမှာ။အခုအဖိုးကြီးကဆုံးပြီလို့ရေးရွတ်လိုက်တော့ဒီနေ့ 80+ ပြတာနောက်ဆုံးရက်ဆိုတော့တချို့အခန်းတွေကိုထည့်ပေးလိုက်တာ။အဲဒါကိုစိတ်လှုပ်ရှားပြီးဆုံးသွားတာဖြစ်မယ်လို့ဆရီနူးကပြောဆိုခဲ့ပါတယ်။သူစိတ်လှုပ်ရှားပြီးဆုံးသွားတာကကိစ္စမရှိဘူး။သူရဲ့အိမ်မှာဖြစ်ပါလား။အခုတော့ငါရဲ့ရုပ်ရှင်ုံကြီးထဲမှာလာဖြစ်ရတယ်လို့ပြောဆိုရင်အခုငါတို့ရဲကိုအချောင်းချကြမလားလို့ဘာလူကပြောလိုက်တော့မင်းယူနေလားအဲ့လိုမျိုးရဲကိုအချောင်းချရင်ရုပ်ရှင်ယုံကအပိတ်ခံလိုက်ရမှာပေါ့လို့ဆရီနူးကပြောဆိုခဲ့ပါတယ်။အခုလိုမျိုးတည်တဲ့လူတယောက်ရှိနေရင်ဘသူမှရုပ်ရှင်ကိုလာကြည့်ကြမှာမဟုတ်ဘူးလို့ဘာလူကလည်းပြောဆိုခဲ့တဲ့အခါမနေ့ပြန်ယုံတင်စကားကြီးတွေချူတင်လက်မှတ်တွေရောင်းထားတာလို့ဆရီနူးကရေရွတ်နေခဲ့ပါတယ်။ဘာလူလဲတေချာစဉ်းစားလိုက်ရင်အဖိုးကြီးမှာဆွေမျိုးတွေမရှိဘူးမှလား။ငါတို့သူ့ကိုအိမ်ပြန်ဖို့ပေးပြီးအိမ်မှာပဲနှလုံးဖောက်ပြီးတည်တဲ့ပုံစံလှုပ်လိုက်ကြမယ်လေလို့အကြံပေးခဲ့တာမို့ဆရီနူးလည်းသဘောတူကအလောင်းကိုအပြင်ဘက်ထုတ်လာခဲ့ကြပါ යි အဲ့ချိန်တာဝန်ကျရဲတယောက်ကရောက်ရှိလာခဲ့တာကြောင့်ဆရီနူးတို့လည်းအဖိုးကြီးကိုမမြင်ကွယ်ရမှထားလိုက်ပြီးဟမ်မပြတ်အနေထားနဲ့ရင်းနဲ့တွေးဆောင်ခဲ့တဲ့အခါမင်းတို့ကမနှက်ပြန်ရုံတင်စကားကြီးကိုပြသမှာဆိုတော့လုံကြုံရေးအနေနဲ့ရဲတွေချထားပေးရမလားလို့ရဲရရှိကမေးလိုက်တော့ရပါတယ်မလိုအပ်ပါဘူးလို့ဘာလူကပြောဆိုလိုက်ရဲရရှိလည်းလှည့်ပြန်သွားခဲ့ပါ යි အဲ့ချိန်မှာပဲအဖိုးကြီးရဲ့ဖုန်းတန်းကိုချားလိုက်ရတာကြောင့်ဘာလူကယူပြီးသိမ့်စီထားခဲ့ကနေရောက်သားအလောင်းကိုပြင်ထုတ်ဖို့ကြိုးစားနေခဲ့တယ်။ရုပ်ရှင်ယုံရဲ့ခန္ဓာကိုအထဲကနေထုနှက်နေခဲ့တာကြောင့်ဘာလူတို့လည်းအဖိုးကြီးရဲ့အလောင်းကိုတိုင်မာမိထားခဲ့ကနေရောက်သားအလုရှုပ်တဲ့ပုံစံလှုပ်လိုက်ကြပါတော့တယ်။အခန်းထဲကနေထွက်လာခဲ့တဲ့မူသမကငါအိမ်နေတာမသိဘူးလားလို့ပြောဆိုရင်ဖိုးကြီးရဲ့နားမထိုင်ကစကားတွေကိုပြောဆိုပြီးတခါတည်းသူ့နဲ့လိုက်ခဲ့ပါအိမ်ပြန်ပို့ပေးမယ်လို့အမူသမကပြောဆိုခဲ့ပါတယ်။အမှုသမားလေသူ့ရဲ့ဆိုင်ကယ်ကိုဆက်နှိုးကအဖိုးကြီးလာလေလိုက်ပို့ပေးမယ်လို့ပြောလိုက်တော့ဘာလူကသဘောပေါက်သွားခဲ့ကအဖိုးကြီးကအနောက်မှာထိုင်နေပြီသူကိုတေချာလေးခေါ်သွားတော့လို့အမှုသမားကိုမှားလိုက်တာမို့အမှုသမားလေအဖိုးကြီးပါတဲ့အမှတ်နဲ့ထွက်ခွာသွားခဲ့ကအိမ်ကိုအရောက်ပို့ပေးခဲ့ပါတယ်အဖိုးကြီးရဲ့အိမ်ရှိကိုရောက်တော့အမှုသမားကအိမ်ရောက်ပြီလေလို့ပြောဆိုကမူမူနဲ့အနောက်ကိုလှည့်ကြည့်လိုက်တော့အဖိုးကြီးကမရှိတော့တာမို့သူဆင်းသွားတာကလည်းမြန်လိုက်တာငါကိုတော့နှုတ်ဆက်မသွားဘူးလို့အမှုသမားကပြောဆိုရင်အိမ်ပြန်သွားခဲ့ပါတယ်
ဘာလူတို့လဲအလောင်းကိုရုံးခန်းထဲမှာခဏထားခဲ့ပြီးအော်တိုစည်းကိုသွားကားမယ်လို့ပြောဆိုလိုက်ပြီးနှစ်ယောက်သားထွက်သွားခဲ့ကြပါတယ်။ခဏကြာမှတော့ဘာလူတို့လဲအော်တိုစည်းကိုငှားပြီးရုပ်ရှင်ရုံကိုပြန်ရောက်လာခဲ့တဲ့အခါရုပ်ရှင်ရုံထဲမှာလူသမားတွေအများကြီးကရောက်ရှိနေခဲ့ကရုပ်ရှင်ရုံကြီးကိုလည်းအလှတွေဆင်နေခဲ့ကြပါတယ်။ဘာလူတို့လဲကြောင်တောင်နဲ့ကြည့်နေချင်းခေါင်းဆောင်ဆိုသူကအယက်မူပြီးဘာလူကိုနှုတ်ဆက်ခဲ့ပါတယ်။ငါတို့ရွာမှာအခုလိုရုပ်ရှင်ဇာတ်ကားကြီးကိုတခါမှမကြည့်ရဘူး။အဲ့ဒါကြောင့်အခုလိုလူများကြီးနဲ့လာပြီးတော့ပြင်ဆင်ပေးနေတာဖြစ်ကြောင်းဘာမှမစိုးရိမ်ပဲအင်ကိုသာပြန်ပါလို့ဘာလူတို့ကိုပြောဆိုခဲ့ပါတယ်။ဘာလူတို့လည်းအလားဆင်နေကြတာကိုဘာမှမပြောတော့ပဲအလောင်းတွက်စိုးရိမ်စိမ့်နေပဲအင်ကိုပြန်သွားခဲ့ကြပါတယ်။မနက်ခင်းကိုရောက်တဲ့အခါဘာလူတို့ရဲ့ရုပ်ရှင်ကြီးကသူ့ထင်သားတာထက်ပိုပြီးအလားဆင်နာခဲ့တာကြောင့်ချစ်တဲ့ပီတိဖြစ်နေခဲ့တဲ့ပြင်လူများကြီးကလည်းလက်မှတ်ဝယ်ဖို့စောင့်ဆိုင်နေခဲ့ကြပါတယ်။ဘာလူရဲ့အိမ်မက်ထဲကတည်းကအမှန်တကယ်ဖြစ်လာခဲ့ပြီမို့ချိန်ပြီးတော့ဝမ်းတာနေခဲ့ပါတယ်။လမတ်တွေရလဲရောင်းမလောက်ဖြစ်တဲ့ပြင်ယုံကလည်းပြေးသွားခဲ့ပါတော့တယ်။ဘာလူရဲ့အိမ်မက်တစ်ခုဖြစ်ယုံပြေးသွားပါပြီဆိုတဲ့စိုင်းပုတ်လေးကိုခမိုက်မိုက်လေးချိတ်ဆွဲလိုက်ပါတော့တယ်။ဒါပေမဲ့အလောင်းတွက်စိုးရိမ်နေခဲ့တဲ့ဘာလူကိုချစ်ပြီးဘာကိုစိုးရိမ်နေတာလဲအဲ့ကိစ္စနောက်မှရှင်းကြတာပေါ့။အခုစိတ်ကိုအေးအေးထားပါလို့စရီနူးကပြောဆိုပြီးနှစ်ယောက်သားအပြင်ဘက်ကိုထွက်ကာဇကားကိုအားပေးနေကြတဲ့သူတွေနဲ့ဇကားရဲ့အကြောင်းကိုဆွေးနွေးနေခဲ့ပါတယ်။ဒီလိုနဲ့ညာပွဲစဉ်ပြီးလူတွေကထွက်လာခဲ့တဲ့အထက်မှာစူဘာနာလည်းပါနေခဲ့ပြီးဘာလူတို့ကိုတွေ့တော့စူဘာနာတယောက်ပဲရီပြစ်ကျွေးကထွက်သွားခဲ့ပါတော့တယ်။လူတွေကလည်းရှင်းသွားခဲ့ပြီးမို့ပိုစတာလိုက်ခဲ့တဲ့စိုက်ကားကိုကြည့်ပြီးဘာလူတယောက်အကြံတစ်ခုကိုရသွားခဲ့ပါတယ်။အဲ့နောက်အလောင်းကိုပီနန်အီထဲကိုထည့်ပြီးစိုက်ကားဘော်ကိုတင်ကန်ဒီမှာအလောင်းကလဲချပြီးပီနန်အီကပွင့်သွားခဲ့တာမို့ဘာလူကလည်းအမြန်ဆုံးပီနန်အီကိုပိတ်ကအလောင်းကိုတဲပြီးစိုက်ကားဘော်ကိုတင်ထားလိုက်ပါတော့တယ်။ဘာလူလည်းနောက်ထပ်အိတ်လုံးကိုယူဖို့အထဲကိုဝင်ရောက်သွားခဲ့ပါတယ်။အဲ့ချိန်ပိုစတာတွေလိုက်ကတဲ့ပူလီကစိုက်ကားကိုနင်းပြီးထွက်ခွာသွားခဲ့တာကြောင့်ဘာလူနဲ့ဆရီနူတို့လည်းပူလီကိုနေရာနဲ့ကိုလိုက်လံရှာဖွေခဲ့ကြပြီမယ်။ဘယ်မှမှမတွေ့တာမို့ဘာလူတယောက်တော်တော်လေးကိုစိုးရိမ်စိတ်တွေဖြစ်ကငါးဘွားမှာဘလောက်ပဲစူးစားစူးစားဘာမှရမ်းမထင်လာဘူးလို့ပြောဆိုနေခဲ့ပါတယ်။အဲ့ဒါကိုအမိုက်ထုတ်လို့ထင်ပြီးပူလီကလွတ်ပြစ်လိုက်ရင်ငါတို့ကန်ကောင်းတာပဲလို့ဆရီနူကပြောလိုက်ပြီမယ်။အဲ့လိုဖြစ်ရင်တော့ကောင်းတာပေါ့မဟုတ်ရင်ငါတို့ဘွားကသွားပြီလို့ဘာလူကပြောဆိုခဲ့ပါတယ်။ယုံထဲမှာအလောင်းရှိနေသေးတယ်ငါတို့ကအမှုပတ်နေအောင်မှာအခုတနေရာမှာပြစ်လိုက်တော့ငါတို့လွတ်သွားပြီလေလို့ဆရီနူကပြောလိုက်။နေရောက်သားစိတ်မေးနိုင်ပဲပြန်လာခဲ့ကြပါတယ်။ဘူလီကတော့အရှက်မူးမူးနဲ့ပဲရဲစခန်းရှိမှာသိပ်ပန့်လိုက်တဲ့ပြင်ဒါမှလည်းပိုစတာကိုကတ်လိုက်ပါတော့တယ်။စိုက်ကားပေါ်မှာတော့အလောင်းထည့်တဲ့အိတ်ကတော့ရှိနေတော့မှာပဲ။မနက်ခင်းကိုရောက်တဲ့အခါဘာလူကိုပြောစရာရှိတယ်လို့ပြောဆိုကเจอรี่ก็ขอส่งตั๋วแก่ดาหมู่แล้มาตุ้ยไล่ย่าได้เซรีนูโกบาตะคาเดขอส่งตั๋วแก่จาบายสแกนโกยောက်เดกาอล้องตินดาเดไอ้เนี่ยดูบูสเตอร์ไซก้าโกบาลูโรกาตุ้ยไล่ย่าบาโดเรไอ้เฉิงสแกนมูซินฮากาบาลูโรโกจีบีไอ้ที่ไซก้ากามีนูเยฮาลาลูมีเมี่ยนแก่เดกามังกันจองบาลูโรกาเลยปโยสู่แก่บายบาลูโรเยซู้ยิ่งนี่เดญะนาโกจีบีบาลูซู้ยิ่งนี่ดาเลลูซินฮากามีเมี่ยนแก่เดกาบามาหมอบาบูเสียลูบาลูโรกาเปลี่ยนเปียวแก่บายบูลีโกขอทุ๊กลาแก่เดกาမင်းတို့သူ့ကိုတီလာလို့စင်ဟာကမေးလိုက်တော့တီပါတယ်ဆရာပိုစတာရီလိုက်ကပ်ပေးတဲ့သူပါလို့ဘာလူကပြောဆိုခဲ့ပါတယ်တကယ်တော့ပူလီကရဲစခန်းရဲ့စာအုပ်တိုင်မှာ 80+ ဇာတ်ကားပိုစတာကိုကတ်ထားခဲ့တာကြောင့်ပူလီရဲ့လောက်ရက်ကိုစင်ဟာကပြောလိုက်တော့မှဘာလူတို့ရဲ့စိုးရိမ်နေတဲ့လုံကြီးကကြာသွားခဲ့ပါတော့တယ်စင်ဟာလည်းပူလီကိုစူပူပြောဆိုပြီးသူ့တို့အားလုံးကိုပြန်လွတ်ခဲ့ပါတော့တယ်အဲ့နောက်စင်ဟာတယောက်ဖုန်းပြောနေခဲ့ရင်စိုက်ကားဘော်ကအထုတ်ထုတ်ကိုတွေ့တော့မတင်ကားခဲ့တာမို့ဘာလူတို့ကိုပြန်ပြီးတော့လှမ်းခေါ်ခဲ့ပါတယ်ဘာလူတို့လဲပြန်ရောက်လာခဲ့တဲ့အခါဒီထုတ်ထဲမှာဘာရှိလို့လဲလို့စင်ဟာကမေးလိုက်တော့အမိုက်တွေပဲရှိတာလို့ဘာလူကပြောလိုက်ပေမဲ့စင်ဟာကလက်မခံပဲအထုတ်ကိုဖြီးခိုင်းလိုက်တဲ့အခါအမှန်တကယ်ပဲအမိုက်တွေဖြစ်နေခဲ့တာကြောင့်စင်ဟာလည်းဘာလူတို့ကိုပြန်လွတ်ပေးလိုက်ပါတယ်။ဘာလူနဲ့ဆရီနူတို့လဲစိုက်ကားပေါ်ကအထုတ်ကအမိုက်ထုတ်ဆိုရင်အလောင်းကဘယ်ရောက်သွားတာလဲလို့စဉ်းစားမရပဲဖြစ်နေခဲ့ကြပါတယ်။နောက်ရက်တွေမှာတော့ဘာလူတို့လဲရုပ်ရှင်ရုံကြီးမှာဇကားကိုဆက်လက်ပြသခဲ့ပြီးပြလိုက်တိုင်းလဲရုံပြေရုံရှန်ဖြစ်နေခဲ့ရပါတယ်။ချန်နာလေရုပ်ရှင်အောင်ရှိကိုကားနဲ့ရောက်လာခဲ့တဲ့အချိန်မှာလူပြေးပြီးဆိုတဲ့စိုင်းပုတ်ကိုကြည့်လိုက်ပြီးချန်နာလေမချိန်မနှက်တွေဖြစ်ကပြန်သွားခဲ့ပါတယ်။ဘာလူတို့လဲအလုံးစင်ပြေလာခဲ့တော့မှရှာရှီရဲ့ဖာကင်ကရောက်ရှိလာခဲ့ပြီးအချိန်ကပြောခဲ့ပြီးတဲ့စကားတွေအတွက်တောင်းပန်ကြောင်းအခုသမီးနဲ့ဘာလူကိုလက်ထပ်ပေးမယ့်အကြောင်းကိုမိခင်ဖြစ်သူကိုပြောလိုက်တော့ဘာလူရဲ့မိခင်လည်းအတိုင်းမသိဝမ်းသာသွားခဲ့ပါတယ်။ဘာလူရဲ့ဘွားကတော့အရင်ကလိုလူတော်မတိုးတာမဟုတ်တော့ပဲအရာရာအစင်ပြေလာခဲ့တဲ့အပြင်ချရတဲ့ရှာရှိကိုလည်းလက်ထက်ရဖို့ဖြစ်လာခဲ့ပါတယ်။အဲဒါရှာရှိနဲ့ဘာလူတို့ရဲ့စိတ်ဆက်ပွဲလေးကိုစီစီကားကနဲ့ပြုတ်လုခဲ့ကြပြီ။ရှာရှိနဲ့လည်းနှစ်ယောက်သားအဆင်တွေပြည်နေခဲ့ကြပါတယ်။ဒီရက်မှာတော့ရွာသားတူကအဖိုးကြီးမာရီရဲ့အိမ်ကိုသွားရောက်ခဲ့ပေမဲ့တကားတော့ကခတ်ထားခဲ့တာကြောင့်ဘဝင်းချင်းကလူတွေကိုမီးပြန့်လိုက်တဲ့အခါ
မာရီကိုမတွေ့တာ၂ရက်၃ရက်ရှိပြီဖြစ်ကြောင်းကိုပြောဆိုခဲ့တာမို့တနည်းအားမှာအရှက်မူးပြီးတော့မှောက်နေတယ်ထင်တယ်လိုက်လံရှာဖွေနေခဲ့ကြပါတယ်အဲဒီနောက်ရာဂျူတို့လည်းတစ်ဖက်တောက်နေခဲ့ခြင်းအမှုသမားကလည်းရောက်လာခဲ့ပါတယ်ရာဂျူကအမှုသမားကိုကြည့်ပြီးမာရီကိုမတွေ့တာ၂ရက်၃ရက်တောင်ရှိပြီမင်းသူကိုတွေးမိသေးလားလို့မေးမြန်းခဲ့ပါတယ်သူကိုရုပ်ရှင်အောင်မှတွေ့ခဲ့ကြောင်းအမှုသမားကပြောလိုက်တော့ရာဂျူတို့လည်းမယုံကြည်ခဲ့တာမို့မင်းတို့မယုံရင်ဘာလူစီကိုသွားမယ်အဲ့တုန်းကဘာလူလဲရှိတယ်လို့ပြောဆိုခဲ့တာမို့ရွာသားတွေလည်းဘာလူစီကိုထွက်လာခဲ့ကြပါတယ်ဘာလူနဲ့ဆရီနူတို့လည်းရုပ်ရှင်လက်မှတ်တွေကိုပြင်ဆင်နေခဲ့ချိန်မှာရွာသားတွေကရောက်ရှိလာခဲ့ကမာဒီကိုတွေးမိသေးလားလို့မေးလိုက်တော့မတွေ့တာကြားပြီးဖြစ်ကြောင်းသူတို့လည်းရုပ်ရှင်ရုံကိစ္စနဲ့အလုရှုံနေခဲ့တာမို့တတိမထားမိတဲ့အကြောင်းကိုဘာလူကပြောဆိုခဲ့ပါတယ်အဲ့ဒီချိန်မှာအမှုသမားကရောက်လာပြီးငါနဲ့မာဒီကစကားတွေပြောခဲ့ကြောင်းပြီးတော့သူကိုယ်တိုင်ပဲမာဒီကိုအင်ကိုပြန်လိုက်ပို့ပြီးခဲ့ကြောင်းပြောဆိုခဲ့တဲ့ကရွာသားတွေလည်းဘာမှမပြောနိုင်ပဲလှည့်ပြန်သွားခဲ့ကြပါတယ်ရွာသားတွေလည်းမာဒီကိုမတွေ့တဲ့ဆုံးချန်နာရဲ့စီကိုသွားကမာဒီပျောက်ဆုံးနေကြောင်းပြောဆိုလိုက်ချိန်မှာတော့သူကရုပ်ရှင်ုံကိုအမြဲသွားတတ်တယ်မှတ်လာလို့ချန်နာကပြောဆိုခဲ့တဲ့အခါဘာလူကိုလည်းမီးပြီးပြီဖြစ်ကြောင်းရွာသားတွေကပြောဆိုခဲ့ပါတယ်အဲ့ဒါဆိုရင်လည်းစခန်းမှာလူပျောက်တိုင်ဖို့ချန်နာကအကြံပေးခဲ့ပါတယ်ဘာလူနဲ့ဆရီနူတို့လည်းရက်တော့ရင်အခုလိုမျိုးစကားကြီးတွေငါကတော့ဒါတင်နိုင်ငါဦးလေးရဲ့ကျွေးတွေကိုခနာလေးနဲ့ဆက်နိုင်မလို့ပြောဆိုနေခဲ့တယ်။ဇူဝါနာစီကနေဖုန်းဝင်လာခဲ့တာမို့ဘာလူလဲဖုန်းကိုကန်လိုက်ရင်ထိတ်လန့်သွားခဲ့ပါတယ်။ဘာဖြစ်တာလဲလို့ဆရီနူးကမေးလိုက်တဲ့အခါမာဒီရဲ့အလောင်းကိုစိုက်ကားပေါ်တင်တဲ့ကိစ္စသူ့အကုန်လုံးကိုသိနေတယ်။သူကဘလို့လုပ်ပြီးအဲ့ကိစ္စကိုတီးသွားရတာလဲလို့စဉ်းစားမရဖြစ်နေခဲ့ကြတယ်။အခုငါကို"သူနဲ့လာတွေ့ဖို့ခေါ်နေတယ်"လို့ဘာလူကပြောဆိုခဲ့ပါတယ်။အဲ့နောက်ဘာလူလဲဇူဝါနာနဲ့တွားတွေ့ခဲ့တဲ့အခါအဖိုးကြီးကိုငါတို့မတက်ပါဘူး။သူပါသားသူ 80+ ဇကားတွေကြည့်ပြီးသိဆုံးသွားတာလို့ဘာလူကရှင်းပြနေခဲ့ပေမယ့်ဇူဝါနာကတော့ဘာလူပြောနေတာတွေကိုစိတ်မဝင်စားခဲ့ပေဘာလူကိုပုတ်သီးပုတ်သက်တွေပြုလုပ်ကအဲ့ဒီကငါဖုန်းချန်ခဲ့လို့ရုပ်ရှင်ုံကိုပြန်လာခဲ့တယ်ဖုန်းကိုပြန်တွေ့တော့ပြန်ဖို့လုံးပါပဲအလောင်းထဲထားတယ်ပြည်နယ်ရင်းကပွင့်ချသွားလို့ဇူဝါနာကတွေ့သွားခဲ့တာမို့ဗီဒီယိုရိုက်ထားခဲ့တာဖြစ်ကြောင်းပြောဆိုရှင်းပြခဲ့ရင်အဖိုးကြီးသိတာမသိတာငါစိတ်မဝင်စားဘူးအဲ့ဒီဗီဒီယိုဖိုင်ကိုလည်းဘသူ့ကိုမှမပြပါဘူးအဲ့တော့ကျမဘာလို့ခြင်းလဲဆိုတာရှင်သိပါတယ်လို့ပြောဆိုရင်ဇာစောကြီးစူပါနာရဲ့လက်ချက်နဲ့ပဲဘာလူတယောက်ရေစုံမျောနေခဲ့ရပါတော့တယ်။ဒီရမှာတော့ရဲရရှိစင်မာတယောက်ရွာလေးကိုရောက်ရှိလာခဲ့ပြီးမာဒီနဲ့ပတ်သက်တာတွေကိုစုံစမ်းစစ်ဆေးနေခဲ့ပါတယ်။ဘာလူတယောက်အိမ်မှာတီဗီကြည့်နေချိန်မိခင်ဖြစ်သူကဖုန်းပြောက်လို့လိုက်ရှာနေခင်မာဒီရဲ့ဖုန်းကိုတွေ့ရှိသွားခဲ့တဲ့အခါဖုန်းရဲ့မြည်တမ်းကိုဘာလူတယောက်ကြားသွားခဲ့တာမို့ချက်ချင်းပဲမိခင်ဖြစ်သူရဲ့လက်ထက်ကဖုန်းကိုလှမ်းယူလိုက်ကဒါကအမေရဲ့ဖုန်းမဟုတ်ဘူး။မီးရဲ့ဖုန်းကဒီမာဒီလို့ပြောဆိုကရှာဖွေပြီးပေးလိုက်ပါတော့တယ်။တကယ်တော့မာဒီရဲ့ဖုန်းနဲ့မိခင်ရဲ့ဖုန်းကအတူတူဖြစ်နေကြတာမို့မိခင်ရဲ့ဖုန်းကဘက်ထရီမကောင်းတာမို့ဆက်ပိတ်နေခဲ့ပါတယ်။မင်းကပြောထားတာကြားပြီလေ။ဖုန်းကိုပြင်ပေးဖို့ပြောဆိုလိုက်တာမို့ဘာလူကလည်း "तू ပြင်ပေးမယ်"လို့ပြောဆိုကမိခင်ဖြစ်သူရဲ့ဖုန်းကိုယူပြီးဘောင်းမီရိတ်ထဲကိုထည့်ထားခဲ့ပါတော့တယ်။အဲဒီနောက်ဘာလူတို့လည်းရုပ်ရှင်ုံကိုရောက်ရှိလာခဲ့ခြင်း။သူတို့ကိုအသင့်ဆောင်ဆိုင်နေတဲ့စင်မာကိုတွေ့သွားခဲ့တာမို့ဘာလူတို့လည်းထိတ်လန့်သွားခဲ့ပါတယ်။စင်မာတယောက်ဘာလူတို့ကိုကြည့်ပြီးရုပ်ရှင်ုံကကောင်းပါလေအစ်စ်လာလို့မီးမြန်ခဲ့ပါ යි မာတီဆိုတဲ့ဖိုးကြီးကပျောက်ဆုံးနေတယ်အဲ့ဒါကိုတီလာလို့ဘာလူတို့ကိုကြောပေးပြီးစင်မာကမေးလိုက်တော့ဘာလူတယောက်ဘောင်းမီအိတ်ထဲကဖုန်းကိုထုတ်ကဂိုးထောင်မှာသွားပြီးတော့ပြစ်ထားခဲ့ပါတော့တယ်အဲ့နောက်ဘာလူလဲချက်ချင်းပဲပြန်ရောက်လာခဲ့ကနေတိုင်းသူကဒီကိုရုပ်ရှင်လာကြည့်တာလေတိတယ်လို့ပြောဆိုခဲ့ပါ යි အဲ့ဒီကမင်းတို့ဘယ်ရောက်နေတာလဲလို့စင်မာကမီးမြန်ခဲ့တဲ့အခါဘယ်မှမသွားပါဘူးဒီမှာပဲရှိပါတယ်အလုံးများနေခဲ့တာပါလို့ဘာလူကပြောဆိုခဲ့ပါလဲ။ဒါဆိုသူ့ကိုမတွေ့ဘူးပေါ့ဟုတ်လားလို့စင်မာကမေးလိုက်တဲ့အခါတတိမထားမိလိုက်ပါဘူးလို့ဘာလူကပြန်လည်ပြောဆိုခဲ့ပါလဲ။အဖိုးကြီးနဲ့ပတ်သက်ပြီးမင်းပါမမသိလိုက်ဘူးပေါ့ဟုတ်လားလို့စင်မာကထမေးလိုက်ပြီးပဲမသိချောင်းကိုပဲဘာလူကလည်းပြန်ဖြေနေခဲ့တာမို့စင်မာလည်းဘာမှစမမေးတော့ပဲထွက်သွားခဲ့ပါတော့တယ်။ညာဘက်ကိုရောက်တဲ့အခါချန်နာရဲ့ခေါ်ဆိုမှုကြောင့်စင်မာကရောက်ရှိလာခဲ့ပါလဲ။မာဒီကိစ္စကဘာဖြစ်တာလဲလို့ချန်နာကမေးလိုက်တဲ့အခါအဲ့ဒီကိစ္စကြောင့်တမနက်လုံးစုံစမ်းခဲ့ပေမယ့်အဖိုးကြီးကဆွေမျိုးမရှိတဲ့သူတယောက်ဖြစ်ပြီးရွာသားတွေတဲကတော့ဘသူ့ကိုမှတန်တရားဝင်စရာမရှိပါဘူးလို့စင်မာကပြောဆိုခဲ့ပါတယ်။ငါတရားတလောင်းရွာသားတွေပြောကြတာကတော့မာဒီကရုပ်ရှင်အောင်မှာပဲအရက်တွေတောက်ပြီးမူးတာလို့ဒီထားတယ်လို့ချန်နာကပြောပြခဲ့တာမို့ကျွန်တော်လည်းသူတို့ကိုတန်တရားရှိပေမယ့်တတ်သိမရှိဘူး။အဲဒါကြောင့်သူလုပ်တယ်လို့ပြောလို့မရပါဘူးလို့စင်မာကပြောလိုက်ရင်အဖိုးကြီးကိုမုန်းတဲ့သူတယောက်ယောက်ကများတတ်လိုက်တယ်လို့ထင်တယ်လို့စင်မာကပြောနေခဲ့ပါတယ်။အသက်80ရှိတဲ့အဖိုးကြီးကိုဘသူကမုန်းမလဲလို့ချန်နာကပြောလိုက်ပစံထက်လိုက်ကိုရေးတွက်ပြီးမှရူပီး2000ကိုစာရီသေးကိုထည့်ကစင်မာကိုပေးလိုက်ပါတော့တယ်။ဒီညမှာတော့ဘာလူနဲ့စားစော်ကြီးစူပါနာတို့ကအတူတူရှိနေခဲ့တယ်။ရဲတွေလာတယ်လို့ကြားတယ်။ဒါပေမဲ့စိန်ပူပါနဲ့ကျမခိုင်းတာရှင်ကလုတ်ပေးနေသေးတယ်။အဲ့ဒီဗီဒီယိုဖိုင်ကိုဘသူကမှမပြပါဘူးလို့စူပါနာကပြောလိုက်
သူတို့နှစ်ယောက်ရဲ့တညတာကိုကုံဆုံးမှုဟန်ပြင်းခဲ့တဲ့အခါဦးလေးနိုင်သူကအပြင်ကနေပြန်ရောက်လာခဲ့ပြီးတကားကိုခောက်နေခဲ့ပါတော့တယ်။စူဘာနာလည်းခင်မုန်းတဲ့တိမာဆိုးတဲ့အတွက်ဘာလူကိုအိမ်ရဲ့နောက်ပေါက်ကနေပြန်ဖို့ပြောဆိုခဲ့ပါတယ်။သူတို့ရဲ့ကိစ္စကိုဦးလေးနိုင်သူတိမာဆိုးရင်နေတဲ့စူဘာနာကိုကြည့်ပြီးဘာလူတယောက်အကြံတစ်ခုကိုရသွားခဲ့ကမပြန်ပဲဂရင်းပေါ်မှာထိုင်နေခဲ့ရင်ငါ့ကိုပြန်စီခြင်းမင်းရဲ့ဖုန်းကိုပေးလိုက်ပါလို့ဘာလူကပြန်ပြီးစူဘာနာကိုပြောလိုက်တော့စူဘာနာတယောက်ပြန်ပြီးတော့အချက်ကင်ဒီမန်သဘောပေါက်သွားခဲ့ပါတယ်။အချိန်မရတော့တဲ့စူဘာနာကအများကြီးမစင်းစားတော့ပဲဘာလူရဲ့လက်ထဲကိုသူ့ရဲ့ဖုန်းကိုပေးလိုက်တဲ့အခါဘာလူလဲချက်ချင်းပဲထပြန်သွားခဲ့ပါတော့တယ်။တစ်ဖက်မှာလည်းအိမ်မှာဂျုံမုတ်ကုန်နေတာမို့ရှာရှိကဂျုံမုတ်ဆိုင်ကိုရောက်ရှိနေခဲ့တယ်။ဘာလူတယောက်စူဘာနာတို့ရဲ့ channel ကနေခုန်ထွက်လာခဲ့တာကိုရှာရှိကတွေ့မြင်သွားခဲ့ပါတယ်။ဘာလူလဲရှာရှိကိုတွေ့ပြီးသူ့ကိုမပြင်းအောင်ပုံရှိုးကွက်ရှိုးနဲ့ပတ်ပြေးနေခဲ့ရင်ဘာလူရဲ့အင်ကြီးကကြာကြံနေခဲ့ပါတယ်။ရှာရှိကလည်းအနောက်ကိုလိုက်လာခဲ့ပေမယ့်ဘာလူကိုမတွေ့ရတော့ပဲဖြစ်သွားခဲ့ပါတယ်။ဘာလူတယောက်အိတ်ရှိကိုရောက်တဲ့အခါစူဘာနာရဲ့ဖုန်းထဲမှာရှိတဲ့သူ့ရဲ့ဗီဒီယိုဖိုင်ကိုကြည့်ရှုနေခဲ့ချိန်မှာစင်မာကရောက်ရှိလာခဲ့တာကြောင့်ဘာလူလဲလန့်ပြီးဖုန်းကလွတ်ကျသွားခဲ့ပါတယ်။စင်မာလည်းဖုန်းကိုကောက်ယူလိုက်ပြီးဗီဒီယိုဖိုင်ကိုကြည့်ရှုလိုက်ပါတော့တယ်။ဒုက္ခတွေအများကြီးရောက်ပြီးမှရုပ်ရှင်ဇာတ်ကားကြီးကိုတင်နိုင်ခဲ့တာပါ။အဲ့ဒီမရောက်ခင်တရက်လိုမှအဖိုးကြီးကအခုလိုတည်သွားခဲ့တာ။အဲ့ဒါကိုလူတွေသိရင်ဘသူကရုပ်ရှင်ကြည့်တော့မှလဲလို့ဘာလူကရှင်းပြခဲ့ပါတယ်။မင်းကိုရုပ်ရှင်ုံမှာတွေ့ကြတဲ့ကတန်တရားဝင်ပြီးသားပါလို့စင်မာကပြောဆိုလိုက်တော့အဘိုးကြီးကိုကျွန်တော်မတက်ခဲ့ပါဘူးလို့ဘာလူကထပ်မံရှင်းပြနေခဲ့ပါတယ်။စင်မာလည်းစလိတ်ကိုဖြွာရှိုက်လိုက်ရင်တီချာစဉ်းစားလိုက်ကလူတယောက်သေးတဲ့ဆိုရင်လုံစရာတွေကအများကြီးပဲလို့ပြောလိုက်တော့အခုလိုရုပ်ရှင်ုံကိုဖွင့်နိုင်ဖို့အတွက်ကျွန်တော်အကျွေးတွေအများကြီးကိုယူထားခဲ့ရတာစစ်စေးရေးတွေလုံမဲ့ဆိုရင်ရုပ်ရှင်ုံကပိတ်ထားရတော့မှနာမည်လည်းထိခိုက်နိုင်ပါတယ်လို့နှီးပြုံးစုံနဲ့တနာစွဲပြောဆိုနေခဲ့တဲ့ဘာလူကိုကြည့်ပြီးစင်မာတယောက်စင်ကောင်းတွေဖြစ်သွားခဲ့ပါတယ်မင်းကတညာပေးလိုက်ပါမယ်အခုကိစ္စကိုလည်းငါချိပြီးတော့စီစဉ်လိုက်မယ်ဒါပေမဲ့ငါသိန်းတော့ပေးပါလို့စင်မာကပြောဆိုခဲ့ပါတယ်နောက်တနေ့ရုပ်ရှင်ုံမှာစရီနူးနဲ့ဘာလူတို့ကငါသိန်းကိစ္စအတွက်ပြောဆိုနေခဲ့တယ်ရှာရှိကရောက်လာခဲ့ပြီးညကရှင်မမလဲလို့ဘာလူကိုမေးလိုက်တော့အိမ်မှာပဲရှိပါတယ်လို့ဘာလူကပြန်ဖြေခဲ့တဲ့အခါရှာရှိလည်းဘာမှမပြောတော့ပဲဘာလူကိုပားရိုက်လိုက်ကဘာလူကြားကြံခဲ့တဲ့အိမ်ကြီးကိုပေးလိုက်ပြီးစူဘာနာရဲ့အိမ်ကနေခိုးထွက်လာတာရှင်မရှက်ဘူးလားလို့ရှာရှိကပြောဆိုခဲ့ပါတော့တယ်ဘာလူတယောက်အဖြစ်မှန်ကိုသိရှိနေခဲ့ပြီဖြစ်တဲ့ရှာရှိကိုရှက်ပြီးကြည့်တော့မကြည့်နိုင်တော့ပဲရှာရှိပြောသမ ्या ကိုသာငြိမ်ပြီးတော့နားထောင်နေခဲ့ပါတော့တယ်အဲ့ချိန်ကစပြီးစင်မာကလည်းဝေးလိုတိုင်းဘာလူစီကနေငွေညစ်နေခဲ့တယ်လို့ထင်လွဲနေခဲ့တဲ့ရှာရှိကိုလည်းဘာလူတယောက်တောင်းပန်နေခဲ့ပါတယ်ဒီရက်မှာတော့အဖိုးကိုမာရီရဲ့မြေဂါဒီရီဆိုသူကရွာကိုရောက်ရှိလာခဲ့တဲ့အခါရွာသားတွေကလည်းမာရီရဲ့အကြောင်းကိုပြောပြခဲ့ကြပါတယ်ရင်နှစ်တွေကမင်းပယ်ကိုရောက်နေတာလေလို့ရာဂျူတို့ကကာတီရီကိုမင်းပြန့်ခဲ့တဲ့အခါရဲကိုတတ်လိုက်တဲ့အမှုနဲ့ထောင်နှစ်နှစ်ကြာနေခဲ့တာလို့ကာတီရီကပြောဆိုခဲ့ပါတယ်။မာဒီရဲ့မြေကာတီရီရောက်နေတဲ့အကြောင်းစရီနူးကတီးသွားခဲ့ပြီးဘာလူကိုပြောပြခဲ့ပါတယ်။သူကမာဒီကိုတွေ့ဖို့အမဲလာနေကြပဲ။အခုထောင်ကနေလွတ်လာတာလို့ပြောဆိုလိုက်ချိန်မှာတော့ဘာလူတယောက်တုံ့လှုပ်သွားခဲ့ပါတယ်။မာဒီရဲ့ဖုန်းကမင်းစီမှာမှတ်လာလို့စရီနူးကပြောလိုက်တော့ဟုတ်တယ်ဖုန်းကိုဆက်ပိတ်ပြီးရုပ်ရှင်ရုံထဲမှာထည့်ထားလိုက်တာလို့ဘာလူကပြောဆိုခဲ့ပါတယ်။ငါစဉ်းစားမိတာတခုရှိတယ်အဖိုးကြီးကဘာလို့ရုပ်ရှင်ုံမှာတည်သွားရတာလဲလို့စရီနူးကပြောလိုက်တော့အဖိုးကြီးကိုဘုံနဲ့သူရှိလို့နေပါဖို့လို့ဘာလူကပြောဆိုခဲ့တဲ့အခါအဖိုးကြီးကိုမုန်းတာမဟုတ်လားဘူးငါတို့ကိုမုန်းနေတာအဲ့ဒါကတခြားသူမဟုတ်ဘူးမင်းရဲ့ဦးလေးပဲလို့စရီနူးကပြောဆိုခဲ့ပါတယ်ဦးလေးကငါ့ကိုပတ်စံချီတယ်ပြီးတော့ရုပ်ရှင်ုံထဲမှာအဖိုးကြီးကိုတတ်လိုက်တယ်ငါတို့ကိုချောက်ချမယ်သူကရုပ်ရှင်ုံကိုအပိုင်သိမ့်မယ်ပေါ့လို့ဘာလူကပြောဆိုနေခဲ့ပါတယ်ငါတို့အဖိုးကြီးရဲ့အလောင်းကိုရှာဖွေရမယ်လို့စရီနူးကပြောဆိုခဲ့တဲ့အခါအလောင်းရှာဖို့အတွက်ဦးလေးချန်တာကိုငါတို့စောင့်ကြည့်ရမယ်လို့ဘာလူကပြောဆိုခဲ့ပါတယ်။အဲဒီနောက်ကာတီရီတယောက်အဖိုးဖြစ်သူအတွက်သူတီးတလောက်တက်တလောက်လိုက်လံစုံစမ်းနေခဲ့ပါတယ်။ဘာလူနဲ့စင်မာတို့ရဲ့အပီးယူကိစ္စကိုလည်းကာတီရီတယောက်တိတ်တဆိတ်စောင့်ကြည့်နေခဲ့ပါတယ်။ဒီညမှာတော့ဘာလူတယောက်တည်းဆိုင်ကနဲ့အင်ကိုပြန်လာခဲ့ချိန်ကာတီရီကလမ်းကနေလှမ်းတလိုက်ရင်သူ့ရဲ့ဖိုးနဲ့ပတ်သက်ပြီးမင်းမြန်နေခဲ့ပေမယ့်ဖိုးကြီးကရုပ်ရှင်ုံကိုခဏခဏလာတယ်ဆိုတာမှန်ပါတယ်။ဒါပေမဲ့သူပြောက်တာကတော့ကျွန်တော်နဲ့မဆိုင်ပါဘူးလို့ဘာလူကပြောနေခဲ့တယ်။အမှုသမားကရောက်လာကအဲ့ဒီကငါရဲ့ဆိုင်ကယ်တော့ကိုသူလိုက်လာတာတေချာလာလို့ဘာလူကိုမေးလိုက်တဲ့အခါမင်းတေချာမောင်းပြီးလိုက်ပို့ပေးလိုက်ပါလို့ငါတော့လမ်းပြောလိုက်သေးတယ်လေလို့ဘာလူကရှင်းပြပြောဆိုခဲ့တော့အမှုသမားကလည်းလက်ခံကထွက်သွားခဲ့ပါတယ်။အမှုသမားလည်းသူ့ရဲ့ဆိုင်ကယ်ဘော်ကိုတက်လိုက်ရင်ဘေးမှာမူပြီးအိပ်ပျော်နေခဲ့တဲ့အဖိုးကြီးကိုခေါ်ကအင်ပြန်ပို့ပေးမယ်လို့ပြောလိုက်တော့အဖိုးကြီးကလည်းထထိုင်လိုက်ရင်ပြန်ပြီးတော့အိပ်ပျော်သွားခဲ့ပါတယ်။ဒါကိုမသိတဲ့မူသမားကအဖိုးကြီးတေချာကင်ထားတော့လို့ပြောဆိုကဆိုင်ကယ်ကိုမောင်းပြီးထွက်ခွာသွားခဲ့ပါတယ်။ဒါကိုတော့ကာရီတီကကြိရှုနေခဲ့ကစဉ်းစားနေခဲ့ပါတယ်။မနက်ခင်းကိုရောက်တဲ့ကရှာရှိနဲ့ဘာလူကနှစ်ယောက်တည်းတွေ့ဆုံပြီးမ
Baluga, tu ye, pipia dugu, ticha, shimpia, piosugereka, shashigale, nale, pilai barore. Yabago, yaudega, shoshi unema, paludo, mishideche, gadiriro, puega, wemi, a putine, patade, telon zarigu, laishanigedru, balune, serinurugale, chanaye, loyoma, patengaziarimia, primarasubi, titise, shapuinigema, baludia, and nogani, shaikanayabarore. Benekingo, yaudega, yalugine, chanaye, shimabe, gadiriga, tu shatrigere, putie, fungu, piaga. Genoye Pugo, tu tatalu, balugu, susueni gebai. Balugale, tu matagerejo, piosogei, chinjenui, tata jabarore. A chain semhaga, shoshi lageramu, mimiangereka, gadiriga, tu twigere, fungu, semhaye letego, tepe laidoma, ara, genomie, fuma, patri macaonolu, fungu nida, yimbe yamalu, piosuga, amusadu, patrigo tebi, fungo, pialide, camaro, manige, baluye, migin fome, pini gebai. A culo, tati macailobe, lutiago, susuelu miabu, mepone, fongin to danebe, tu tatalu, piolu miabulu, simaga, pioso gerega, camiarulu, jeriga, cague pinigelu, turuga, amago, a man loni gejara, camiaru, chinje, pari, inaintarale sura, geno tide, geno, tanja puenaragu jaro, pamam, lobebulu, gadiriga, simago, pioso gero, niauda, piatanari, tatuagega, simale, gadirigu, piosobi, paqua, tuagebari. Gadi rigado, simago, chemici gebe, jenye keabai. Baluye, tenarigo, shashiga, sita, pinigede, naru, shoshiungu, yami, tchagu, pionjarabo. Rima, siwa yilit kugo, lo sound jamelilu, begin pituga, piolai, inego, we out togebai. Andi piora mene, dima sunny, bari, sapilam le sura, matina mulu, shashiga, piosu gebai. Balu tiagado, the kugu, lo putua, sinzani gebai. Manekin kumaro, joatani yaha, wimmin jejidema, len shawnigay. Simha tiso nigerago, twishi layarajao, juaga lurigo, twako lageramu, simhae launago, juatu juatarubi, chanagale, shaushi lagedru, palurule, yaushi lagejabai. Sherigaro, simhago, tamelu, yosuga, tatana, tekebure, katirigu, pansi twagejabai. Shegabogo, shautuagere, katiridiao, mudmane, palurugo, twigere, pipiadugo, ti champion sinagi, yana pianigere, palugo, tri tami twagerebi. Mudmagale, Sankeboma, Lumishibe, Sakarigu, Piosui, Pokwa Twagerago, Piele Miangega, Baluga, Lutatma Surago, the Popo Twagebai. Baludiaute, Sanke Silae, Pipiadrigu, Pian Sinzanigebai. Baludia, Swami Gine, Twigere, Nyaruga, Mimblaue, Josa Josa, Jamtimulu, Swami Giga, Piolai, Mie Chilanema, Taikairi, Shinide. Rariga, Pegani, Sarale Sui, Mimpiga, Janarigu, Shatwigere. A janarigo, matanseme, eri pesanebe, shoshi unigo, tisaukera. Rajao, shoshi unga, kaini gerejao, eidwe, pishiniga, the kuro shide. Shoshi unye, chinza, pepe, tuanglu, shoshi un saude niyama, dudane, jipuzo yame. Rabilo, toyane, mibuama, mami bugede, sisain chantamuri. Yashi lale melu, swami ji piolides garigo. Baludia, shoshi un shima tami, senza nigabai. A chain. A deep bless Sagari, Piatani Gerajao, Tozana, Luriga, Shoshi Lagere, Tema, Swimyomshi, the Gongjua, Poji Marigo, Balu Diao, Tri Tami Dwagega, Luda Yipuzo Bodwe, Shuiche Lai Barore. Balule, Shoshi Onego, Wenyao Lagabi, Madie, Nauga Koma, Balu Diao, Wentanayin, Paduma, the Dimatami Gemabe, Poji Marigo, and Naugani, Poji, Mafla Nebe, Levin Yaga, Tapia Lai Barore. Sagabo Tenare, Long Terare, Togule, Balu Gurame, Oku, Pianchat Halai Bari. Gadiriroga, Joshio, Piempama, Sansai Nigeragule, Baludia, Tushi Twageramu, Miki, Fone Lega, Tagerabe, Pipai. Simhanele, Tonsanai, Twigega, Pasan Pilaje, Minga, Nalure, Pasanrigu, Pinigera. Diabune, Patae, Minga, Pamsu, Pime Gaume, Pasane Magabu, Joshio now, Pime, the Bobelu, Simha Piolides Gago, Baludia, Jinegu, Tisha Twagebai. A now, Balule, Pama, Sinamnidobe, Basango, Piopioji, Chinigere, Simaye, Naugani, Lebengo, Tampaga, Yetta Lightejo, Baludia, Sinzanige, Yenebe, Serinunedu, Lapi, Taunige Barore. Natku, Sinamiaraga, Apotie, Langa, Payo, Tuara Lelu, Serinuga, Milado, Baludia, Pama, Piobe, they say Nigabai. Chanae, the very pide, Rajurule, Chanema, the Benrigochi. Bengo chiga, ti bengo, minsai tara lalu, rajuga, tenge chingo, milaideka. Sai babu, manita nigama, sai tagere, pime. Siaji sai tara nima balu, yoso yin, tokwa twagebai. Aye bengaro, chanaye, inshitete mabe, pibai. Degedo, aye bengliye alma, a po, madiye, langu, balugura, mimio piga, piopia kerale, pibai. Naneke, jamye bide, naumaro, kisari, alunga, shinlin twagerebi, shashimale, baluye, yentuiligu, luetaya yin.
ဘာလူကအပြင်းသွားတာကိုရှက်ရှိတယောက်နှုတ်ဆက်နေခဲ့ပါတယ်။ဘာလူလဲကားလမ်းမကြီးတိုင်းဆိုင်ကယ်လေးကိုမောင်းနေလာခဲ့ရင်ဖခင်ဖြစ်သူကိုသတိရနေခဲ့ပါတယ်။အပြင်းမဲ့တဲ့အဖိုးကမာဒီကိုတတ်ခဲ့ပြီးစည်ရဲလိုက်ဖြစ်နေခဲ့ပေမဲ့အဒီအာကူတူကိုတော့ဘာလူတယောက်မတားဆီးနိုင်ခဲ့ပါဘူး။ကားလမ်းမကြီးရဲ့ပေါ်မှာဖခင်အကြောင်းကိုတွေ့ရင်စည်ရဲလိုက်နဲ့မောင်းနေလာခဲ့တဲ့ဘာလူရဲ့ဆိုင်ကယ်ကိုကုန်ကားကြီးတစ်စင်းကအရှိန်ပြင်းပြင်းနဲ့ဖျက်တိုက်သွားခဲ့ကဘာလူတယောက်သူ့ရဲ့အာကူတူတွေနဲ့ဇက်သိမ်းသွားခဲ့ရရင်ဇလန်းလေးကပြီးဆုံးသွားခဲ့ပါတော့တယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလို့တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးချီးရှုခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ပါတယ်။